တကယ်ကြမ်းတော့မင်္ဂလာပါဂျီမူဗီကနေကြိုဆိုလိုက်ပါရစေအခုတင်ဆက်ပေးတော့မယ့်ဇာကားလေးကတော့ One Punch Man ရဲ့အပိုင်းခွန်ပဲဖြစ်ပါတယ်အပိုင်းခွန်ရဲ့ဆာမှာတော့မောင်ကတော်တို့နေထိုင်တဲ့မြို့လေးပေါ်ကိုအာကာသားထဲမှာရှိတဲ့အုတ်ကာကဲကြီးတစ်လုံးကပြုတ်ချလာနေခဲ့ပါတယ်ဒီကြောင့်ကိုလည်းတာဝန်ရှိတဲ့သူတွေကအတိပေးကြေညာချက်တွေထုတ်ပြန်နေခဲ့ပြီးတော့မြို့သူမြို့သားတွေအားလုံးကိုလည်းလွတ်ရာနေရာကိုအမြန်ရှောင်တိမ်းဖို့အတွက်တတိပေးနေခဲ့ပါတယ်ပြုတ်ချလာမယ့်အုတ်ကာကဲကြီးရဲ့အနေဟာအရန်ကိုကြီးမားတယ်ဖြစ်ကြောင်းနဲ့နိုင်ဝက်တွေအချိန်မီထွက်ပြေးကြဖို့အတွက်လည်းအဆက်မပြတ်ကြေညာနေခဲ့ပါတယ်သူရဲကောင်း agency ရဲ့ဘက်မှလည်းထူးချွန်စင်းနဲ့အောင်မြင်ထားတဲ့သူရဲကောင်းတွေအကုန်လုံးကိုလှမ်းခေါ်နေခဲ့ပြီးတော့မဖို့ကြပါဝင်အကြောင်းကြားသာရတဲ့သူတွေအားလုံးကလည်းအစာအုပ်တစ်ခုစီကိုပြေးလာခဲ့ကြပါတယ်။လူစားသွားနေပဲမဖို့ကြရောက်သွားတဲ့အခါမှာအဖိုးကြီးတယောက်ကလွယ်ပြီးထူးချွန်စင်းသူရဲကောင်းတွေတယောက်မှရှိမနေခဲ့ပါဘူး။အခုဒီကိုရောင်းမလာနိုင်ကြတဲ့သူရဲကောင်းတွေကတခြားမျိုးမှရှိတဲ့ပြဿနာတွေကိုဖြေရှင်းနေကြတယ်လို့လည်းဆိုပါတယ်။မဖို့ကြအခုမြင်နေရတဲ့အဖိုးကြီးကလည်းထူးချွန်စင်းရှိတဲ့သူရဲကောင်းတယောက်ဖြစ်ပြီးတော့မကြခင်ပြုတ်ကျသွားတော့မယ့်ဥက္ကာကဲကြီးအကြောင်းကိုလည်းပြောပြခဲ့ပါတယ်။ဩကာကဲကြီးဟာသူ့ရဲ့ဆရာမောင်ကတော်ရှိနေတဲ့မြို့ပေါ်ကိုကွက်တီပြုတ်ကျလာတယ်မယ်ဆိုတာသိလိုက်ရတဲ့အခါမှာတော့ချက်ချင်းပဲမဖို့ကျကအခုရှိနေတဲ့နေရာကနေအမြန်ပြေးထွက်သွားခဲ့ပါတယ်။ဩကာကဲကြီးပြုတ်ကျမဲ့အချိန်ကလည်းနောက်ထပ်3မိနစ်လောက်သာကျန်တော့တာဖြစ်ပြီးတော့ဘယ်လိုနီလန်းကိုတုံးမှမြို့ကိုကယ်တင်နိုင်မှာလဲလို့မောင်ဖို့ကျကစဉ်းစားနေခဲ့ပါတယ်။ထို့ချိန်မှာပဲအခြားမြို့ကနေလက်နက်စမ်းသပ်ဖို့ရောက်လာတဲ့သူရဲကောင်းတစ်ယောက်ကမောင်ဖို့ကျရဲ့အခြေကနေရုတ်တရက်ထွက်ပေါ်လာခဲ့ပြီးတော့ပြုတ်ကျလာတော့မဲ့ဩကာကဲကြီးကိုလည်းစတင်ဖောက်ခွဲဖျက်ဆီးပစ်ခဲ့ပါတယ်။ဒါပေမဲ့အရန်ကိုကြီးမာလာတဲ့ဩကာကဲကြီးဟာဘာမှတောင်ဖြစ်မသွားပဲနဲ့ပြုတ်ကျလာတဲ့အချိန်ကတောင်ပို့ပြီးမြန်သွားခဲ့ပါတယ်။မဖိုးကြရှိနေတဲ့နေရာကိုလည်းအဖိုးအိုကထပ်မံရောက်ရှိလာခဲ့ပြီးတော့ဒီဥက္ကာခဲကြီးသာပြုတ်ကျလာရင်အနီးနားကမျိုးပေါင်း30လောက်ကအသာလေးပျက်စီးသွားလိမ့်မယ်လို့ခန့်မှန်းပြောဆိုခဲ့ပါတယ်။အဖိုးအိုရဲ့ပြောစကားကိုကြားလိုက်ရတဲ့အခါမှာတော့မဖိုးကျဟာအတော်လေးကိုထိတ်လန့်သွားခဲ့ပြီးတော့သူ့ရဲ့စရုပ်ခန္ဓာကိုယ်ထဲမှာရှိနေတဲ့ပါဝါတွေအားလုံးကိုလည်းအကုန်ထုတ်သုံးဖို့ဆုံးဖြတ်ခဲ့လိုက်ပါတယ်။ဒီဥက္ကာခဲကြီးကိုဖျက်ဆီးလိုက်မယ်ဆိုရင်မျိုးထဲမှာရှိတဲ့လူတွေအားလုံးကိုတော့ကယ်တင်နိုင်လိမ့်မယ်လို့မဖိုးကျကအဖိုးအိုကြီးကိုပြန်ပြောပြနေခဲ့ပါတယ်။သူရဲ့ခန္ဓာကိုယ်တစ်ခုလုံးကိုစွိုင်းရင်စီးစင်းအောင်လုပ်ပေးနေတဲ့ပါဝါဆက်လုံးလေးကိုလည်းမဖိုးကျကထုတ်သုံးပြုခဲ့လိုက်ပြီးတော့မိုးဘောကနေပြုတ်ကျလာနေတဲ့ဥက္ကာခဲကြီးကိုလည်းတာစီမှုပြုတ်လောက်ခဲ့ပါရယ်ကမကောင်းသောနေ့ပဲမဖိုးကျရဲ့စွိုင်းရင်နေအကုန်လုံးထုတ်သုံးတာတောင်ဥက္ကာခဲကြီးကဘာမှဖြစ်မသွားခဲ့ပါဘူးသူတို့တွေအားလုံးဒီနေရာမှာပဲအကုန်လုံးသေရတော့မယ်လို့ပြောဆိုနေခဲ့ပြီးတော့ကယ်တင်ပေးနိုင်မယ့်လူတယောက်လောက်မရှိတော့ဘူးလားလို့စိတ်ပျက်စွာပြောဆိုနေခဲ့ပါရယ်အဲ့ဒီချိန်မှာပဲဥက္ကာခဲကြီးကိုဖျက်ဆီးပေးမဲ့အစင်လေးသူရဲ့ကောင်မောင်ကတော်ကထွက်ပေါ်လာခဲ့ပြီးတော့ကောင်းကင်ဘော်ကိုလည်းအရှိန်ပြင်းပြင်းနဲ့ပြန်တက်သွားခဲ့ပါရယ်ဘသူမှမဖြတ်သိနိုင်တဲ့ဥက္ကာကဲကြီးကိုလည်းမောင်ကတော်ကသူ့ရဲ့လက်သီးတစ်ချက်နဲ့ပဲတားဆီးခဲ့လိုက်ပြီးတော့မဖိုးကျတို့ကြီးနေတော့မှပဲဥက္ကာကဲကြီးကအစိမ့်စိမ့်မှမှကွဲထွက်သွားခဲ့ပါတယ်။မြို့ပေါင်း30လောက်ပျက်စီးမဲ့အန်ရကနေလည်းအချိန်မီကယ်တင်ပေးလိုက်နိုင်ခဲ့ပြီးတော့ဒီလူငယ်လေးဟာအစင်လေးသူရဲ့ကောင်းပွဲနဲ့မအပ်ဆက်ဘူးလို့အဖိုးအိုကပြောဆိုနေခဲ့ပါတယ်။ဥက္ကာကဲပိုင်စာတွေကတော့မျိုးနံကိုပြန်ကျဲပြီးပြုတ်ကျလာခဲ့ပြီးတော့မျိုးသူမျိုးသားတွေရဲ့အသက်အန်ရကိုလည်းအကုန်ကယ်တင်ပေးလိုက်နိုင်ခဲ့ပါတယ်။ဒါပေမဲ့အန်ရကနေကယ်တင်ပေးခဲ့တဲ့မောင်ကတော်ကိုတော့လူတွေကကျေးဇူးတင်ရမယ်အစားမနာလိုသူတွေရဲ့ကြောက်တဲမှုတွေကြောင့်အားလုံးဟာမောင်ကတုံးကိုပဲဝိုင်းအပြစ်တင်ပြောဆိုခဲ့ကြပါတယ်။သူရဲ့လောရဲ့ကြောင့်မျိုးကြီးဟာရသရမရှိအောင်ပျက်စီးသွားတယ်လို့အော်ဟစ်ပြောဆိုနေခဲ့ကြပြီးတော့ဒီလိုဖြစ်မှာကိုကြိုသိတဲ့မဖိုးကျရဲ့ဘက်မှလည်းသူ့ရဲ့ဆရာကိုလူအုပ်ကြီးကြားထဲကနေခေါ်ထုတ်သွားခဲ့ပါတယ်။ဒီလူတွေအားလုံးကပျက်စီးမှုတန်းကြောင့်စိတ်ထိခိုက်ထားကြတယ်လို့မဖိုးကျဟာပြန်ရှင်းပြနေခဲ့ပြီးတော့အပြစ်တင်ဖို့လူလိုနေတဲ့အတွက်ကြောင့်ဆရာကိုဝိုင်းပြီးအပြစ်တင်ကြတာပါလို့ပြောပြနေရင်းနဲ့ပဲအပိုက်ခွန်ကလည်းဒီနေရာမှာပဲပြီးဆုံးသွားခဲ့ပါတယ်။အခုတိစားပေးသွားတဲ့ဇလန်းလေးကိုကြိုင်းနဲ့တက်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့အတွက်တောင်းဆိုလိုက်ပါတယ်။နောက်ထပ်ဗီဒီယိုတိတိတနေတဲ့ဘက်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရတယ်။ကောင်းသောနေ့ရက်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။